ဝိုင်းမော်မြို့နယ်လပန်ကျေးရွာဘက်ကိုတိမ်းရှောင်နေတဲ့အောင်မြင့်နှစ်ကျေးရွာကဆစ်ရှောင်ပြည်သူတွေဟာအမိုးကာလိုအပ်ချက်နဲ့အိမ်သာမတန့်ရှင်းမှုတွေကြုံတွေ့နေကြရပါတယ်။ဟန္နာသတင်းပေးပို့ထားပါတယ်ရှင်။ဝိုင်းမော်မြို့နယ်လပန်ကျေးရွာအေယဝတီမြစ်ကမ်းနားဘေးမှာဆစ်ရှောင်နေရတဲ့အောင်မြင့်နှစ်ကျေးရွာကဆစ်ရှောင်ပြည်သူတွေအမိုးအကာနဲ့အိမ်သာမတန့်ရှင်းမှုတွေနဲ့ကြုံတွေ့နေရတယ်လို့ဆစ်ရှောင်ပြည်သူတွေကပြောပါတယ်။အောင်မြင့်နှစ်ကျေးရွာကဒေသခံပြည်သူ600ကျော်ကိုဝိုင်းမော်မြို့နယ်လပန်ကျေးရွာကမလီမူရာအတင်းတော်ရဲ့စိတ်ပျိုးရေးချမ်းမာနေရာချပေးထားတာဖြစ်ပါတယ်။ဒီကဒီကောင်ကဒီမိုးကာတင်းရဲမိုးဒင်းရောချီပြီးဦးလို့ခင်ဗျာဘယ်တော့ကဒါမိုးလို့ဒီမိုးရဲ့ကျွန်တော်ကိုခံနေပါဒီမိုးကာတော့နောက်ကအချက်တက်ထားတာဒီဘယ်လိုလုပ်ပါတယ်ဘယ်တော့လဲဝင်အချင်းပြေလောရှိဖို့တော့အော်ရဒီမိုးဒင်းဆိုတော့မိုးဝါလို့ဒီတိုက်တော့ဝါနဲ့ဆိုတော့ဝါနဲ့ဆိုတာကျတော့ဒီနေ့ကတော့ကျောင်းကျောင်းလေးပြောပါတော့မယ်။ဒီနေ့ကတော့အဆင်ပြေဖို့ဒီကျက်ဆဲနေတဲ့ရှင်သားတဲ့ပတ်ကတော့ဒါကဇန်နဒဲဒါကတော့တော်မှာပိုလိဒါအဆင်ပြေဝင်နေချင်လို့ပီကရဲမရှလာခုနှစ်ရည်ကရှင်ယောင်ပင်နဲ့အောင်မြင့်တစ်ကြပြည်သူစစ်အပါဝင်စစ်ကောင်စီတပ်နဲ့ကချင်လူမျိုးရေးတပ်မတော် KNY တို့ကြားတိုက်ပွဲတွေကြောင့်အောင်မြင့်နှစ်ကျေးရွာကဒေသခံပြည်သူတထောင်ကျော်ကိုစစ်တပ်ကတိုက်ပွဲကြားပိတ်ဆို့ထားခဲ့တာပါ။တပတ်ခန့်ကြာပိတ်မိခဲ့တဲ့အောင်မြင့်နှစ်ဒေသခံပြည်သူတွေကိုမရှလာ23ရည်နေ့မှာတော့ကချင်နှစ်ချင်းခရိုင်အတင်းတော် KBC နဲ့ကုညီကေဆေးအဖွဲ့တွေကတွားရောက်ကဲထုတ်ခေါ်ယူနိုင်ခဲ့ပြီးတချို့ကိုတော့စံကားကျေးရွာနဲ့မိုင်းနာစစ်ဆောင်စခန်းမှာယာယီနေရာချထားခဲ့ပါတယ်။အဲ့ဒီနောက်စံကားကျေးရွာနဲ့မိုင်းနာစစ်ဆောင်စခန်းကနေမတ်လ16ရက်နေ့မှာလပန်ကျေးရွာအတင်းတော်ဝင်းကိုပြောင်းရွှေ့ခဲ့ပြီးနောက် AOD မြစ်ကမ်းဘီနာကအတင်းတော်ပိုင်းဆက်ပြူရေးချန်တစ်ခုမှာမိုးကတဲ့အဆောင်တွေဆောက်လုပ်ပြီးနေရာချထားပေးတာဖြစ်ပါတယ်။ဟုတ်အိမ်ဟုတ်တဲ့ခါကျတော့တမျိုးကြီးတော့ခံစားရတာပေါ့။အဲ့ဒါပဲရှိရပါဘူး။အများကြီးရှိတော့ရှိတယ်ဒါမှကျူစားပြီးနေရတာပေါ့။ဒါကြတော့ဒီနေ့ယူစိတ်လာတော့ရှိတာပေါ့အဲ့တော့ကြတော့ဒီမိုးတွင်းရောက်လာမှာဆိုတော့ကျွန်တော်တို့ကဆုံးရနေပေါ့အချိန်လေးတလားကျော်လာပြီဆိုတော့ဘလောက်ကြည့်ဒီမှာတင်းချောင်နေရဦးမလဲဆိုတော့ဆုံးရစိတ်တွေအဲ့လိုရှိတာပေါ့ကျွန်တော်ကဒီမုန်းကာထက်ဆိုင်ဟွာတွတ်တော်မှမိုးချင်တယ်မုန်းကာကြတော့ပြန်ပေါက်ပေါက်အဲ့လိုဖြစ်နေတာအဲ့ခေတ်ကျတော့ရှိတာပေါ့အေးမကြာကြီးတင်းချောင်နေမယ်ဆိုရင်တော့စားတော့ရေးတော့စရရရပေါ့ခက်ခဲမယ်ချင်တာပဲစာဝန်ကြီးအတွက်တချင်နှချင်းခရိယံအတင်းတော်နဲ့အဖွဲ့အစည်းတချို့ကကူညီပေးနေတာရှိပေမဲ့ရရှိစစ်ဆောင်ရမယ်ဆိုရင်တော့အခက်အခဲတွေရှိလာနိုင်တယ်လို့ဆိုပါတယ်အောင်မြင့်နှကြီးရွာနဲ့အောင်မြင့်တုံးကြီးရွာတွေအနီးပတ်ဝန်းကျင်ကရာသဲတွေထဲမှာစစ်ကောင်စီတပ်သားတွေရှိနေသေးတယ်လို့စစ်ကောင်စီတပ်တွေထောင်ထားတဲ့မိုင်းတွေကြောင့်နေရက်ကိုမပြောင်းရဲကြသေးဘူးလို့ဒေသခံတဦးကပြောပါတယ်အဲ့တော့အမေမတူတောင်းချင်ပါတော့အခုလည်းဆိုရအောင်ဆိုတော့အင်္ဂါနဲ့ချစ်ဘူးဒါပေမဲ့ဒီဟာဆိုင်မှာဒီပါတီစကားဆက်တက်ကဘယ်လိုလဲပေါ်လာအဲ့မှာရှိနေခါချင်တော့မပြောင်းရဲဘူးမနော်ဒီချင်းရှိသွားရုပ်ပြန်ဖို့လည်းဘုံဖြစ်တယ်ဝင်ရအဲ့မှာဘိုင်းကြီးဒီတော့ပေါက်ပြရတာအများကြီးရှိနေပြီလားဆေးရတယ်ပေါ့နော်တော့ရှိစကားတူအလားချင်းကလည်းကျွန်တော်ခဏဆိုဒီလိုဒီကရရရှိနေမဲ့သူရတဲ့ခေါက်တော့အရှိမကျနာပမောကာလန်ပေါ်တိုက်ပွဲတွေကြောင့်ဒီကျေးရွာ၃ခုကဒေသခံပြည်သူတွေဟာတချို့ကမကျနာနဲ့ဝိုင်းမော်မြို့တွေထဲအတိမိတ်ဆွေဆွေမျိုးအိမ်တွေမှာခိုးလုံနေကြပြီးတချို့ကဆစ်ဆောင်စခန်းတွေထဲတချို့ကနောင်ခီကျေးရွာနဲ့နောင်ချင်းလပန်ကျေးရွာတွေမှာတင်းရှောင်နေကြရတာဖြစ်ပါတယ်။လက်ရှိမကျနာဖက်ကန့်ဆွန်ဘရာဘုံနဲ့ဝိုင်းမော်မြို့တွေမှာစစ်ကောင်စီနဲ့ကချင်လူမျိုးရေးတပ်မတော် KNY တို့ကြားစီရေးဆက်လက်တင်းမာနေပြီးဘုံမော်မြို့နယ်ထဲတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတာဖြစ်ပါတယ်။ကျမဟနာပါ။